မြန်မာနိုင်ငံရှိကြားဖြန့်လုပ်ငန်းမှာဖမ်းဆီးခံထားရတဲ့တီဗီလင်္ကာနိုင်ငံသားတွေကိုကယ်ဆယ်နိုင်ရေးကူညီပေးဖို့စစ်ကောင်းဆောင်မင်းအောင်လှိုင်ထံတီဗီလင်္ကာကတောင်းဆိုထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလကတီဗီလင်္ကာနိုင်ငံသား56ဦးဟာထိုင်းနိုင်ငံမှာ ID နဲ့ဆက်ဆက်တဲ့အလုပ်တွေကိုရမယ်ဆိုတဲ့ပြောဆိုမှုတွေကြောင့်ထိုင်းကိုရောက်လာခဲ့ကြတယ်လို့ဆိုပါတယ်။အဲ့ဒီနောက်သူတို့ကိုမြန်မာနိုင်ငံတည်းရှိကြားဖြန့်လုပ်ငန်းတစ်ခုမှာဖမ်းဆီးထားခဲ့တာဖြစ်တယ်လို့သိရပါတယ်။ယခုနှစ်ဧပြီလကကြားဖြန့်လုပ်ငန်းတစ်ခုမှာဖမ်းဆီးခံထားရတဲ့တီရီလင်္ကာနိုင်ငံသား၈ဦးကိုကယ်တင်ပြီးမိခင်နိုင်ငံကြီးလွှဲပြောင်းပေးခဲ့ပါတယ်။ဖမ်းဆီးခံထားရတဲ့မိမိတို့နိုင်ငံသားတွေပြန်လွတ်မြောက်နိုင်ရေးကူညီပေးဖို့တီရီလင်္ကာကာကွယ်ရေးဝန်ကြီးကာမယ်ကူတာရက်ဒနီကမြန်မာစစ်ကောင်ဆောင်မင်းအောင်လှိုင်ထံတောင်းဆိုထားတာဖြစ်ပါတယ်။တီဗီလင်္ကာကာကွယ်ရေးဝန်ကြီးနဲ့အတူမြန်မာနိုင်ငံဆိုင်ရာတီဗီလင်္ကာတန်အမတ်ကလည်းစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံပြီးဒီကိစ္စအပြင်ဥပဆောင်ရွက်ရေးနဲ့ကုံသွယ်ရေးကိစ္စကိုလည်းဆွေးနွေးခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံကကြားဖြန့်လုပ်ငန်းတွေကိုနှိမ်နင်းမှုတရုတ်ကစစ်ကောင်စီကိုဖိအားပေးခဲ့ပေမဲ့မနှိမ်နင်းနိုင်တာကြောင့်ပေကျင်းကိုစိတ်အပြတ်ကြီးပြတ်စေခဲ့တာပါ။ဒီလုပ်ငန်းမှာနိုင်ငံပေါင်း60ကျော်ကလူထောင်ပေါင်းများစွာအတင်းအကျပ်အလုပ်စေခိုင်းခံနေရကြောင်းကုလသမဂ္ဂအစိုးရခန်းဆောင်မှဖော်ပြထားပါတယ်။